lùng của cáiผิดเปลี่ยนลงcái gìแต่หมู่ดูเชิงลุกธรรมะที่เนี่ยยิ่งมันยังดูละทางไทยเนี่ยกูได้เนี่ยปิดไทยเลยใช่ไหมแต่เราอาทุกเรื่องเนี่ยปิดป่าวันตาตัวอาทุกข์วิปัสสนาก็ปิดวันตามาจากไหนแต่ก็วิปัสสนาตรงนั้นก็ยังลงนั้นปิดป่าวันตาเรามันเนี่ยญาณလေးရတဲ့ပါဦးမှာသူ့ပေါ်လေးပေါ်လာတဲ့ဖြစ်မှုပြမှုလေးတွေပေါ်ဒီလိုပေါ်တယ်ဘာလို့ပေါ်တယ်ဒီလိုဖြစ်တဲ့ဘာလို့ဖြစ်တယ်သူသာဖင်ခြင်းမှုခေါ်တာပေါ်လေစာလို့တော့ဝိမာန်တာတိပတိလို့တော့မှာပေါ့သူသာမှုလေးဉာဏ်လေးကိုရှည်သွားပြုပြီးတော့မှရတယ်ပြီးတော့ဝိပဿနာလုပ်တဲ့နေရာစိတ်လုံငန်းဉာဏ်လုံငန်းဖြစ်တဲ့အတွက်ကိုယ်စိတ်ကိုသိခပ်ပြီးလုပ်တာအကောင်းဆုံးပဲကိုယ်စိတ်ဒီအမြတ်အချောကြိုက်လားအမြောက်ကြိုက်လားကိုယ်ဒီဆုံးပါဟင်ပြီးတော့ကိုယ်စိတ်ဟာအငင်းကြိုက်လားတင်းကြိုက်လားကိုယ်ဒီဆုံးရဟင်ကိုယ်စိတ်ကငင်းကြိုက်လို့ငင်းကြိုက်လို့ပေါ့ဗျာတင်းကြိုက်လို့တင်းကြိုက်လို့ပေါ့ဗျာဟင်ပြီးတော့မြောက်ကြိုက်လို့မြောက်ကြိုက်တယ်မြောက်ပေးပေါ့ဗျာဟင်ချောင်းမကြောက်ချောင်းပေးပေါ့ဒါရှိတာသူများသိကြခါတာခေးရှိတာကိုသိကြခါတာခေးမဟုတ်လားဟင်မခေးနာဘာလို့ခေးလို့ရွှေဘူးဟင်ဘာပုတ်လာရွှေဘူးဟင်အဲ့တော့ကိုကြခါလို့ရတာပဲဟင်ပြီးတော့ဝိပဿနာလုံငန်းဉာဏ်လုံငန်းဖြစ်တဲ့အတွက်သင်္ကန်းတော်မဟုတ်ပါဘူးဟင်ညာသေးသားပြီးတော့မှာမဟုတ်လားပြီးတော့ဝိပဿနာလုံငန်းဆိုတာရုပ်ပြည့်စင်ပြည့်လို့မဟုတ်ပါဘူးဟင်ဖြစ်အောင်လုပ်တာလည်းမဟုတ်ပြည့်အောင်လုပ်တာလည်းမဟုတ်ဘူးလေသူကလုံသမားလားကြည်သမားလားဟင်ဝိရတုပဿနာကြည်တာလေရှုတာလေသမထကရှုမှုရှုပြအောင်လုပ်တာလားဟင်ကျွေးကိုရှုပြအောင်လည်းလုပ်ချင်လုပ်မှာဗျတမန်ကမရှိတာကိုရှိလို့တာလေဝိပဿနာကရှိအောင်လည်းမလုပ်မရှိအောင်လည်းလုပ်ဖြစ်အောင်လုပ်ပြအောင်လည်းလုပ်ဖြစ်လည်းပဲလို့ဖြစ်တာဒါအကြည့်သမားသက်သက်ပဲလေပြက်လည်းဘာဖြစ်တာတော့သူပြက်နေတာကိုပြက်ပုံပြက်နေပြီဒါလည်းကြီးတာပဲလေဘာလို့ဒီဆက်ဆင်းရဖြစ်ကြလဲဟင်ဒါလေးကိုကြီးသမားတယောက်ကြည့်တယ်လို့ကြည့်နေုံနဲ့ပြီးသွားတဲ့ကိစ္စသူပြောတာလေဟင်အဲ့ဒါလေးကိုကဲခါပြီးတော့သူပြောနေကြတိုင်းဆိုရင်တော့ရှုွက်ထဲမှာရုပ်ဖြစ်ပြနံသိတယ်ဒါလေးကိုကြည့်ရမှာတယ်ဝင်တော့ရုပ်ဖြစ်ပြနံငါသိတယ်ထွက်တော့ဗျာဒါပဲလေအဲ့ဒါလေးဝင်ပြီးထွက်ပြီးဝင်အဲ့တော့အဝင်ထွက်ဆိုတာသူ့မှာကခီးတယ်ကိုရှိတယ်ရုပ်ကတော့ဖြစ်ပြပဲအဝင်လည်းဖြစ်ပြပဲအထွက်လည်းဖြစ်ပြပဲဟုတ်ပါအဝင်မှုအဖြစ်ကြီးတယ်ဖြစ်တာအောင်သွားလားအထွက်မှုဖြစ်ကြီးတယ်သွားလို့လားအသိနဲ့တဲ့လည်းပဲတစ်ဖက်ညာတစ်ဖက်ရတစ်ဖက်သွားတစ်ဖက်ထောက်တော့တစ်ဖက်ပြန်ဒီလိုတင်တယ်အသိမှဒီလိုရှိတယ်တဲ့လည်းဒီလိုပဲလေအသိနဲ့တဲ့လိုပဲဖြစ်လဲပြက်လည်းဒီလိုပဲဖြစ်ပြနေခုနဲ့သွားရတာပဲခရီးတဲ့မှာလည်းဖြစ်ပြနေခုနဲ့သွားရတယ်လို့ပဲဘဝနှစ်ခုလေခရီးပြီးလည်းဒီတိုင်းပဲမဟုတ်လားဒါလေးတို့ကြည့်ရုံပဲကွရုပ်ပြီးရူပနာလက္ခဏာရူပံရူပနာလက္ခဏာဖောက်ပြန်ပြည့်စည်နေတဲ့လက္ခဏာတွေရူပံရုပ်လို့ခေါ်တယ်လို့ဆိုအဲ့တော့အဲ့ဒီဖောက်ပြန်နေတဲ့လက္ခဏာဟာသူ့ပြင်မြင်မှုရာကိုသိချလိုက်ရင်ဝိကိရဏရတာဖယုဖယက်ပြည့်စည်နေတာပဲမြင်ရလိမ့်မယ်သူ့ရဲ့ကိစ္စသူ့ရဲ့သဘောသူ့ရဲ့တတိယရုပ်ဟာခိုင်ခန်းလာမို့ဖယုဖယက်ပြည့်စည်နေတာပြည့်စည်နေတာတို့ဘာလားပဲလောကီမှာလည်းယောဂီတို့ရုပ်သေးကရုပ်တည်ရှိလေအဆက်နေရာလေးကျူးလေးတွေနဲ့တွေ့ထားတယ်ချုပ်တီးလုံးလဲမယ်တို့ဒီမှာလည်းလုတ်တီးလုံးလဲပဲလေ
Nami Namana Lakana Namana Lakana Ayumunyu Chinkanyi Namanami သူ့ရဲ့ကိစ္စသူ့ရဲ့သဘောကစိတ်တိတလက်ရတာလေသူကကြောင်ပြီးတွေးတော့တဲ့သဘောကိုသူကြောင်ဝင်ယူထားတယ်သူကကြောင်ပြီးတွေးတော့တယ်အဲ့တော့ရုပ်ပြီးဖောက်ပြန်တာဘယ်လိုဖောက်ပြန်တော့ပြီးတင်နာပြီးတော့ပတိအေးလေအေးလို့ဖောက်ပြန်တာပဲဒီဦးအောက်ကပြေရုပ်ခွေလာအုံနေနာပြီးတော့ပတိဆိုပူတော့လည်းပူလို့ဖောက်ပြန်တာပဲလေဗျာအဲ့ဒါလည်းမီဦးကအောက်ကပြေရုပ်ခွေနေမှာအဲ့တော့ဒီဦးအောက်ကပြေရုပ်ခွေပဲဖြစ်ဖြစ်မီဦးကအောက်ကပြေရုပ်ခွေပဲဖြစ်ဖြစ်နှစ်ခုလုံးတော့ထွေးတာကြီးတဲ့ဗျာပူဆွေးနဲ့အေးဆွေးပဲပွားတယ်တဲ့ရုပ်ကတော့အဲ့ဒီတိုင်းပဲထင်တယ်ဗျာဒီတိုင်းပဲဗျာပူဆွေးနဲ့အေးဆွေးရညာနဲ့မနဲ့ညာနဲ့နေအပူနဲ့အေးပဲထင်တယ်ဆောင်းနဲ့နှွေးအပူနဲ့အေးပဲထင်တယ်ဆောင်းနဲ့ဆောင်းမို့ဗျာညာလဲညာမို့ဗျာနှွေလဲနှွေမို့ဗျာနေလဲနေမို့ဗျာတူလိုက်တော့ဖောက်ပြန်နာကြီးတယ်ဗျာဘောင်းတော့ဥရုကြောင့်ဖြစ်တဲ့ဥရုသာရုပ်ဟာဥရုရဲ့တူပါတော့အပြင်းအပြော့အေးဘူးတိုက်လိုက်ဖောက်ပြန်နေလိမ့်မယ်ဥရုကမူပွားထားတာဟုတ်ကလားဗျအဲ့တော့ဥရုတိုင်းမဲ့သူဖောက်ပြန်နေပါပဲကွယ်ဟုတ်ကလားအဲ့တော့သူဒီဖောက်ပြန်လို့မတတ်နိုင်ဒါကတော့သူဘာတတ်နိုင်သူတဘောသူတတ်ပြီးဖောက်ပြန်လို့တဘောတတ်ရှိတယ်ဟုတ်ဗျာအဲ့တော့ဒီတို့နာကြတော့ဟောနမနာလက္ခဏာအာယုံကိုညှုပ်ပြီးကိုင်းပြီးတာအဲ့ဒါတော့ယောဂီတို့တို့တော်ဒီမှာသင်ကြပါလေရွှေဘူးတို့တော့မှာပါတော့လွယ်ကလေးတစ်လုံးနဲ့ဟိုတို့ဘာတို့ချိတ်ကလေးနဲ့ထင်တယ်သူတို့ပြီးမမီတော့လည်းပဲနေလို့ကိုင်းပြီးရတာထင်တယ်ညှုပ်ပြီးရတာကိုင်းပြီးရတာဘောင်းလည်းနဲ့မီအောင်လေလည်းနဲ့မီအောင်လို့ပြောတာမဟုတ်လားတိပင်ညွန့်နေလေဒီပွင့်နေလေမမီလာတော့တချူလေးနဲ့ညှုပ်ပြီးတာစိတ်ကလည်းဒီလိုပဲပြတစ်ဖက်ကအာယုံတစ်ဖက်သူနဲ့တစ်ဖက်သူပေါ့လေတစ်ဖက်သူနဲ့တစ်ဖက်သူကိုကိုင်းမြင်ညှို့ချင်လို့ရှိရင်ကြားအာယုံကိုညှို့ယူရတာတဲ့အာယုံကနေတစ်ဆင့်ညှို့ယူရတာဟုတ်ကလားကိုယ်ပဲမျက်စိနာလျာကိုစိတ်အဲ့ဒါကသူတကဆဲသာနာရတာတွေ့ပေါ့လေဒါကသူတကမျက်စိနာလျာကိုစိတ်ကြတော့ကိုယ်ပဲရှိတဲ့ဆဲသာနာရတာတွေ့တယ်ဒါနဲ့အာယုံကြီးလှမ်းပြီးတော့ညှို့ပြီးကိုင်းပြီးတော့တို့အတွေ့အကြုံကနေပြီးတော့ဒီရုပ်တစ်ခုကိုနေတအောင်ဖော်ပြပြရမှာမဟုတ်လားအဲ့ဒီဆောင်ရွက်ပြတာတင်တယ်အဲ့ဒါသိရတာဟုတ်တယ်လေအဲ့တော့တို့ဒီတစ်ဖက်ကရုပ်တစ်ခုလာနေတယ်ဆိုရင်သူ့ရုပ်ရဲ့တန်တို့အကြောင်းအရာကိုသိကျင်လို့ရှိရင်မျက်စိကနေပြီးတော့အသင်းလေးကိုအာယုံညှို့ယူတာတင်တယ်စိတ်ကလေအဲ့တော့ဘာလို့သူ့ရဲ့အဲ့ဒီကိုယ်မှာခန္ဓာမှာရှိနေတဲ့အသင်းတံကိုသိချင်ရင်သူ့ကိုယ်တံကထွက်လာတဲ့အာယုံပုံရိပ်လားအဲ့တော့သူ့ကိုယ်တံကထွက်လာတဲ့အာယုံပုံရိပ်မဟုတ်လားအဲ့ဒါကိုတို့စိတ်ကလေးကမျက်စိကနေတစ်ဆင့်ညှုပ်ပေးတာထင်တယ်ကိုင်းပေးတာကိုင်းပေးတယ်ဓာတုဘက်ကပဲပြောကြပါစို့လေတခါသူ့အသင်းရုပ်တော့မြင်ရပြီသူ့အတန်ကိုလည်းတို့ကနားထောင်နေနေတာဟိုကဲခတ်ချင်နေတာဟိုအဲ့တော့လက်စိတ်ကလေးဒီနားပြီးပြေးမယ်တင်တယ်ပြေးပြီးတော့အဲ့ဒီသူ့တန်လေးကိုအကဲခတ်ပြီးတော့အတန်လိုင်းလေးတင်တယ်အာယုံလေးအဲ့ဒီအတန်အာယုံလေးအကဲခတ်ပြီးတော့သူ့ရဲ့ပင်ကိုရုပ်မှရှိတဲ့အတန်ကိုတို့ကထုတ်ကြမှာမဟုတ်လားတခါတို့အနာတော့ပြီးအနာလေးကိုတို့ပါတော့တုံးတာချင်လို့ရှိရင်လည်းစိတ်ကလေးဒီနှခေါင်းပြရမှာတင်တယ်အရာသားလေးကိုတုံးတာချင်တော့ရှားတင်တယ်အနုညာတွေဒီလေးကိုတို့ဘာလို့တုံးတာချင်တော့ထိုင်နေအင်္ဂါချီလက်တင်တယ်အဲ့လိုစိတ်ကလေးကသွားပြီးတကျူလေးနဲ့တူတဲ့မျက်စိနာလေးရာကူလာဟိစိတ်လာဟိအဲ့ဒါလေးကိုသွားတော့ညှုပ်ပေးတာလေညှုပ်ပြီးမှတစ်ဖက်အာယုံကိုအဲ့ဒီဖမ်းယူလာတယ်အဲ့ခါကျမှမြင်ပြီးကြားပြီးနားပြီးစားပြီးထိပြီးနဲ့ကိုယ်ကအာယုံကိုဖမ်းယူတော့တာတယ်အဲ့ဒါသိရတာဟုတ်လားရှုပ်ွက်တဲ့လေကြည့်လေယောဂီတို့ဝိမှုတခုလေကြည့်လေလေယုံနဲ့နှခေါင်းယုံလားနာတိပြယုံလားစိတ်ကလေးပြီးနာတိပြယုံကတ်တာတယ်ကပ်ပြီးတော့လေယုံကလေးရဲ့တိုက်ခိုက်မှုကိုသူညှို့ယူတာအဲ့ဒီကကျမှရှုလိုမှုဆိုတာပေါ်တာရှုလိုမှုကြောင့်
ดูแลทำให้ดูจริงแต่การชูเลยมูใครจะกูส่งเราใช้ลูมูพอสิ่งนี้ยุ่งมาใช้อะไรล่ะสิ่งนี้ยุ่งมาชูว่าอะไรล่ะดาวิดนายดีโรผู้วันนี้สาวเนี่ยดีอันนี้ก็ตัวเราวิ่งเนาะอะไรที่กูเป็นเราอยู่อยู่ไรตัวโอ้นี่ก็ล่ะแต่เดี๋ยวไม่จริงๆนี่ก็ล่ะพวกเราไม่จับเป็นตัวอยู่ตัวစိတ်ကညှို့ထားရဟင်ဟုတ်ကလားအဲ့တို့ဘာတော့ဟိုလူဒီလက်တနွားကိုလှဲထဲမှာတက်ပြီးတော့သူ့လူရကိုကြည့်တိုးဆိုသူညှို့တဲ့တိုင်းနွားကြီးကတိုးရတာတယ်လှဲကြီးကဟင်သူနောက်ဆုံးဆိုတပေါ်ကဟိုလူကပြောတဲ့အတိုင်းလက်တနွားကြီးကနောက်ဆုံးပါတာတယ်ဘယ်ကိုယ်ဆိုတော့ဟောဟင်လေဦးဒီညွတ်တဲ့တိုင်းထင်တယ်ညာကိုယ်ဆိုတော့ဟောရဆိုတော့ဟောဟောကြီးရဟင်စိတ်ကလေဦးဒီထင်တယ်ဟိုတို့ဟိုနွားကလေကြီးကရုပ်ထင်နေကြဟင်စိတ်သွားတယ်လို့စိတ်ညွတ်တယ်လို့ပဲသူလိုက်ပြီးတော့ဆောင်ရွက်ပြီးနေရတာတန်ယောဂီတို့စားထဲမှာမဟုတ်ဘူးလေယောဂီတို့ကိုယ်တိုင်လုပ်နေတာပဲဟင်စိတ်ပြီးခုနကပြောတဲ့ဟိုနာမီအာယုံညွတ်တက်ကိုင်းတဲ့သဘောတော့ဟုတ်မဟုတ်လေယောဂီတို့ကိုယ်တိုင်ဟောမြင်မြင်ကြားကြားစားစားတော့တတိတဲ့သိချာကြည့်ကမှာဟင်ရုပ်ပြီးနာညုတ်ပြီးတဲ့အတိုင်းဖောက်ပြန်ပေးရတာတင်တယ်ဟင်စိတ်ကကြည့်လို့ဘောမှသူမျက်စိကြည့်ပေးရတာဗျဟင်ကြားလို့ဘောမှနားဆွင့်ပေးရတာဗျသူသိခိုင်းတဲ့နေရာလေးသူတော့ဝေးပြီးတော့လှုပ်ရှားပေးရတာမဟုတ်လားဖောက်ပြန်ပေးရတာဗျဟင်နာမသုနာပါနာသုနာပေါ်ကြကိုစုကူပေါ်ကြရှားစုရှားပေါ်ကြဟင်တွေးပြီးသားလို့တော့နွားကြီးသမြုပ်ကြံလို့ပေါ်ကြအာယုခံစားပြီးသားပြန်တွေးတာတဲ့နွားကြီးကနေရဟာကသမြုပ်ကြံတာတို့ကလက်ခင်ကတော့ပါသမြုပ်ကြံတယ်တို့ကနွားကြီးတော့သိုးတယ်နွားသမြုပ်ကြံတော့လို့တလီလုံးစားတာတညာလုံးသမြုပ်ကြံတာတယ်တို့ကသမြုပ်ကြံတာမဟုတ်လားဖို့ဟင်နွားသမြုပ်ကြံတာကလက်ခင်ကသာကိုပြန်လို့ရပါလားတို့ဟာတွေကြတော့ဘယ်နဲ့ကြောက်တော့ဘယ်နဲ့ကြောက်တော့လို့ဘူးတို့ဟုတ်ကဲ့ဘုံဘောဒီဘိုးလေဦးတော့ငါတို့တော့ဟင်အဲ့လိုဒီကျူတော့ဘုံကြတယ်နေဖို့ဟုတ်ကဲ့အမေတော့တနေ့လာပြီးတောင်ရောက်နေထင်မှာဘယ်လိုဒီသမီးကြပြီးလို့ဟိုယူဟုတ်ကဲ့ကျိုးဥမာအင်းတို့ကတော့ငါကြီးသမီးပြန်တော့နေတဲ့တနေ့တာတော့သမီးပြန်နေတာတို့ကရင်တပတ်စာလည်းပြန်နေနေတယ်အရင်နှစ်ကဟာတွေဟောတို့သမီးပြန်တော့ပူဆိုဟင်အတူကြံသူတို့ပဲတွေ့ထိုင်တာပဲဒီအာယုန်တိတ်ခံစားကြခြင်းသူလိုက်ခံစားတယ်သိခံစားကြမရှိရင်စိတ်ကြီးအနာမနေတတ်ဘူးအဲ့တော့ဘယ်မှာခံစားရပြပြီးတော့လုံးမချင်းသူချီကြောက်ဟောက်လို့တော့လာပဲဟင်အဲ့တော့တိတ်ကိုလှုပ်ပြီးငါပြင်မှာကြာရင်တော့ခွာသွားနောက်လာကြာရင်တော့ခွာသွားနောက်ကပြန်လာတာပဲဟုတ်ကလားငါကြီးအမိလည်းတို့ကြည့်လို့အမိရရင်ခေါင်းထုတ်တာပဲအတိတ်အာယုံ၅ပါးကိုတို့အာယုံတို့ဘာလို့သမျိုးပြန်ပြီးရင်အနာကအာယုံ၅ပါးတွေပြီးတာပဲမဟုတ်လားဟင်တို့ချွေချောင်းတော်ကိုမောမစေရလာတရားတို့တာဖို့ကအဲ့လိုမှတို့ရှိတော့မှဟိုကြီးတော်အောင်မတော်အောင်ချိုးရသွားနေနေတာပါဟင်ဒီလိုတော့9ရက်ကိုညတော့ယူပါမယ်အဲ့တော့မောမစေရဟိုပြန်မဲ့ရက်ကို2လဟိုဗျ2လတော့အဲ့2လ1လဘောလောက်ကတွေကကွာဘယ်နည်းကြရင်တော့သမုံ6ရက်ကိုထိုင်းကိုနေစားမယ်ဟင်အနာကကိုဒီမှာခံစားရတာကိုကြည့်ပြီးတော့လေအဲ့လိုတို့စိတ်ဒုစိတ်ကရှိကိုလည်းရောက်နေတယ်နောက်ကိုလည်းပြန်နေတယ်ညစ်တဲ့နေရာမှာလေဟင်ဘာလို့သမီးပြန်လာတာဒီတနေ့တာတော့တာသမီးပြန်နေတာကတို့ကမဟုတ်ရှိလို့လည်းအများကြီးနှင်းနဲ့ကိုချီပြီးတော့နောက်ကိုလည်းအများကြီးပြီးကြတာလေအဲ့လောက်ကြီးညွတ်တယ်အဲ့လိုလည်းညွတ်ရဲ့ဘယ်လိုလိုလည်းညွတ်ရဲ့ဒီလိုလည်းညွတ်ရဲ့မောတော့ရွှေဘူးဘယ်
用不了的地方就要得来，把这个用不了了喽。然后个，အဲ့ဒီကနေပြီးတော့ဘာလို့မောပြီးတော့ယုံကြည်ရမတတ်နိုင်မှုစိတ်လည်းတနေကုန်တစ်ခါတည်းဒီအာယုန်နေနဲ့အတိုက်ခိုက်ခံထားရတာမဟုတ်လားအဲ့တော့အိတ်တော့စိတ်အိတ်တဲ့အချိန်ယုံလို့သေးတာပဲစိတ်ရောက်တဲ့နေရာယုံတဲ့ဝင်တယ်စိတ်ဘယ်မှမရောက်တဲ့အချိန်ကယုံတဲ့မဝင်တော့ဘူးအဲ့တော့အဖိုးဘူးကပြောတယ်92နှစ်လားရှိနိုင်ဘူးဘူးအဖိုးညတော့ကလူမမောက်တော့ပဲတည်သွားတယ်တဝက်နှုတ်မှတယ်မိတ်တဲ့ညဖို့ရှိတာတဝက်ဟုတ်ဘူး36တယ်အဖိုးတက်တော့ဟုတ်ညတော့ဟိုလူတော့မရှိတော့ပဲနဲ့စိတ်ပြီးတဲ့ဟိုစိတ်နာတဲ့အချိန်ဟာသူ့ဘဝင်စိတ်ပဲကြတော့ဒီသင်္ကြန်သိမှရှိတော့ပဲနဲ့အဲ့ဒီချိန်ရုပ်ပြီးသွားပြီကျူးဦးလူတောင်ကြည့်တဲ့ယုံကြည်ပဲတန်းနေရောပြီးတော့ကံရှင်ညော့ရှိနေတဲ့ယုံကြည်တယ်နဲ့ကံရှင်ညော့ရှိတဲ့ယုံကြည်ကတော့ခုနကတော့ဟိုကိုယ်ရဲ့ဒီခေါ်လိုက်တို့ပါတော့ချင်းလေးကိုင်းလွန်လိုက်ခေါ်လိုက်တော့ရှိသေးတာပေါ့ဒီပဲညောင်းတော့ဟိုပဲစောင်းတော့ဟိုပဲညောင်းတော့ဒီပဲကြောင်းရှိဒါတော့ရှိသေးတာပေါ့တို့တော့လူအသိမျိုးဘာပြီးတော့အဲ့တော့ဘုညတော့ဘုပဲရမှာဘောဘူးတိုင်းဘုတက်တော့ရှိဘူးနောက်သူများမရောပဲသူပြောရှားရတော့တော့ချက်လို့ဘုတော့ဘုတို့ရင်းကနေတော့သူကပြန်တော့ဖောက်သွားတယ်ရောတော့ပဲဟိဟိုတော့ကတော့ပဲကြည့်လို့ပြောလို့ဘုအဲ့တော့သူကအာယုံကိုညှုတ်ကိုင်းပေးလိုက်တယ်။ဘာဖြစ်လို့ဟိုဘက်ကအဖင်းရိပ်နဲ့မိမိမျက်စိနဲ့ကိုထိပြအောင်ခင်တယ်။အဲ့တော့ထိပြအောင်လုပ်လိုက်တော့ဟိုဝေဒနာကချဲ့ပြီးတော့မခံစားဘူးလား။ပညာတော့ဟိုကအရိပ်လာတိုက်တာဟုတ်လားတိုက်လို့လား။လူကိုယ်လည်းမျက်စိနဲ့ဝင်လား။မဝင်လာကြီးကိုအရိပ်ကလေးတော့လာတိုက်တာကိုပညာကတော့မှားတာမရှိတာကြီးအဟုတ်လို့မှားတာတယ်။ဘုံလို့တွေ့တယ်နဲ့သင်္ခါရကတော့အဲ့ဒါကြီးမလွတ်တမ်းကောင်းရင်နောက်တစ်ခါပြန်ပြီးတော့ဒါမျိုးရှာဖွေသုံးဖို့ထင်တယ်မကောင်းရင်နောက်တစ်ခါဒါမျိုးတွေ့ရင်ရှောင်ဖို့ဆိုတာသင်္ခါရကနှမျိုးကြောင်းများတိုက်တာထင်တယ်ကောင်းတော့နောက်ဆက်ဖို့ထင်တယ်မကောင်းတော့နောက်ကိုလက်နာဖို့ထင်တယ်အဲ့တော့လက်ခံဖို့ရတဲ့သင်္ခါရရဲ့တောင်းမယ်လက်နာဖို့ရတဲ့သင်္ခါရတောင်းတယ်နဲ့အဲ့သင်္ခါရဒီဆင်းရဲကလေးကြီးပြီးတော့ဝေဒနာခံစားမှုဟိုတင်ညာကမရှိတာအချင်းလုပ်ပြီးဝေဒနာကချဲ့ပြီးပြောမှုတယ်ခုနကတော့တစ်ဖိတ်ကိုတည်းလို့ချဲ့တာတင်တယ်ဝေဒနာကချဲ့ပြောအဲ့ဒါကိုတင်ညာကမရှိတာအချင်းလုပ်မှဟုတ်ကလားဗျအဲ့ဒါတင်ညာကအဟုတ်ကြီးမှပြီးကြောင်းညာဆိုင်ဟုတ်ရဝိညာဉ်ကလည်းဝေဒနာခံစားမှုတင်ညာမှသာမှုတင်္ခါရရဲ့ကြောင်းညာဆိုင်ပြီးမှုနည်းနည်းမှမသိသေးတော့ဘဲနဲ့ကောင်းမကောင်းဘူးလို့ဆုံးဖြတ်ကြတာတင်တယ်သူတဘောကြရင်ကောင်းတယ်သူတဘောကြရင်မကောင်းဘူးအပြင်ကကောင်းနေဖြစ်မကောင်းနေဖြစ်ဘာအောင်ထိုင်ဟုတ်ကလားဟုတ်ကလားဟိုညောင်းတယ်ဟိုကြောက်သူကြည့်ချပေးတော့ကောင်းနေနေသူမျိုးဘူးမာလဂါရီကြည့်ချပေးရင်ဘယ်လိုနေလို့ပြေးပြဒါကောင်းမကောင်းတယ်မဆိုင်သူတဘောကြရင်လက်ခံတယ်သူတဘောမကြရင်လက်မခံဘူးစိတ်ကလည်းအဲ့လိုပဲသူထင်ရမင်းရပဲဟဲ့ဟုတ်ကလားဒီကနေ့လူဖြစ်တယ်မစင်ကြောက်ပေမဲ့တို့ဘာလို့ခွဖြစ်ရင်မစင်ကြကြိုက်ဘူးငါဒီစိတ်ကကျော်ဦးမှာပဲအဲ့ဒါကောင်းတယ်ပြောဦးမှာပဲဟုတ်ကလားဒီကနေ့တို့ဗုဒ္ဓဘာသာဝင်နေမှုတခြားဘာသာကိုရန်သူလို့မြင်တာဟဲ့တို့တခြားဘာသာတွေများစိတ်ဟိုဟာလို့ပြောင်းသွားရင်တို့ဗုဒ္ဓဘာသာတစ်ခါပြန်ပြီးခင်ဗျားတို့ရန်သူလို့ပြန်မြင်ဦးမှာစိတ်တော်တော်လေးဟဲ့အဲ့တော့သိတာလည်းလေအဲ့ဒီကနေပြီးတော့ဆင်းရဲကလေးကိုခံစားရတာလေးကြည့်ပြီးကောင်းဆိုတို့ရင်ပြောတော့ဟိုရုပ်ရှင်ကိုပေါ့လေရုပ်ရှင်ကတကယ်လူနဲ့တွေ့လို့လားအရေးပဲအဲ့ဒါကြည့်ပြီးကောင်းထုံးပြတာမကြိုက်တော့ကောင်းထုံးပြတာအရေးပဲ
သူ့ဝယ်လို့ရတာလည်းမဟုတ်ကလားဗျအဲ့ဒါတို့ဝေဒနာရဲ့ချဲ့မှုပညာရဲ့မရှိတာရှိလို့ပြီးမှတ်ပြီးမှုထင်တယ်သင်္ခါရကအဲ့ဒါအဟုံမှပြီးကြောင်းကြောက်တိုက်ပြီးမှုဝိညာဉ်ကလည်းအဲ့ဒါကိုပဲထင်မှမြင်မှနဲ့လိုက်ပြီးတော့တို့ဆုံးဖြတ်မှုအဲ့ဒီတိုင်းထင်တယ်တို့အတန်လေးတစ်ခုကြတော့ဟောဒီတိုင်းပဲထင်တယ်ဟင်ဟိုအာယုံကဟိုတို့နာရတစ်ဆင့်ထင်တယ်ဒီအထဲမှာရှိတဲ့မနောကလေနာရလေးတစ်ဆင့်အတန်လေးကိုတို့နာနဲ့ကြားဖြစ်အောင်တို့ညှုပ်ပြရတာတင်တယ်ညှုပ်ပြီးလို့ဒီအတန်နဲ့နာလေးနဲ့တိုက်မိနေပြီဆိုရင်ဝေဒနာကအဲ့ဒီနေရာကိုကပ်ပြီးခံစားပြီးတင်တယ်ပညာကမှတ်သားနေပြီသင်္ခါရကကြောင်းညာတိုက်နေပြီဟိုဝိညာဉ်ကဖုံးတတ်နေပြီနာနဲ့နေရာဟောရေးအနံလေးနဲ့တို့နှာခေါင်းနဲ့ထိဖြစ်အောင်တင်တယ်ဟုတ်ကလားအဲ့ဒီနေရာမှာတို့မနှောရဲ့အာယုံစိုက်မှုဆိုတာထင်ရှားပါလိမ့်မယ်ဟုတ်ကလားတို့ဒီနေရာမှာသိမရရင်ဘလောက်ပဲကိုရှိရအနံပြေးနေတယ်ပြီးဘူးရတခါတလေအပူတစ်ခုတွေ့နေလို့ဒုက္ခတစ်ခုတွေ့နေလို့ဟိုမျက်လုံးကြီးပြူးပြူးကြီးနဲ့ရှေ့ကိုငေးနေသူ့ရှေ့ကိုဘသူဘာဖြတ်ပြီးဘူးရအဲ့ဒီမှာသိရဲ့ညှို့မှုဆိုတာအဲ့ဒီမှာပေါ်ရတဲ့ပေါ်တော့ဆရာရှိတယ်ဒီမှာလည်းအနံ့မှာလည်းဒီတိုင်းပဲဗျဘလောက်ပဲဟိုဘက်ကအနံ့ကလာနေနေဟောဒီဘက်ကအာယုံမနှောလေးကမှသိမညွတ်ရင်မနာဘူးဗျအနံ့ရဲ့ကြောင့်ကောင်းမသိနိုင်ဘူးဗျဟုတ်ကလားဗျဟင်အရသာဟောဟိဒီတိုင်းပဲတင်တယ်အတွေ့အကြုံဟောဟိဒီတိုင်းပဲဗျဟုတ်ကလားအဲ့တော့စိတ်ဒီကိုယ်ကိုတစ်ဖက်ကအာယုံနဲ့တိုက်ပြီးတော့ခံစားဖြစ်အောင်အများကြီးညှုပ်ပြီးတော့ခိုင်းစားနေတယ်ဟင်နွားချင်းနွားကိုလက်တမွေးပြီးခိုင်းစားနေတယ်လို့ဟုတ်ကလားဟင်တို့စိတ်ကလည်းတို့အစွဲစိတ်ကလေးကလည်းတို့ခန္ဓာကိုလက်တမွေးပြီးခိုင်းစားနေတယ်ဟုတ်ကလားဗျဟင်ခိုင်းစားနေတယ်ဗျအဲ့တော့တို့ဒီနောက်ဆိုရင်တော့ဇီကုန်းမရှိတာပါပဲဇီကုန်းတော့တို့ဆောင်တဲ့ကြီးတွေရှိရင်နော်ဒီစပယ်ကြီးတွေရှိရင်တိုင်းတို့ဇီကုန်းတော့ပြောလို့မရပါဘူးတို့အောက်ပြည်နဲ့ပြောမှရမှာပါအောက်ပြည်ကကျုံတတ်တာပဲပါလေဟင်ကျလာနေပဲတို့ရောက်ခဲ့ဘူးတဲ့နေရာတွေလေရန်ကုန်နယ်ပဲတို့စပယ်ကြီးရှိစပယ်ဆိုတာဆောင်တဲ့ဆိုတာတော်ဒုက္ခများတဲ့လုပ်ထင်တယ်ဟိုတို့ဖွင့်ပြီးကိုရီကြားတယ်အမောမွားတွေကြားတယ်အဲ့လိုနေရာမျိုးကိုစက်ပိုင်ကကိုယ်တိုင်ဝင်ရင်ပါမလားအဲ့ဝင်မှုရဟင်စက်ပိုင်ကြီးဆိုတဲ့ဂုံတူးထင်တယ်ပြီးတော့စက်ပိုင်ကဘုရားရတဲ့တာသမီဖြစ်တဲ့အတွက်သူတို့ကဟိုပါတော့တမ်းမှန်တမ်းပေါ်ကိုသူတို့ကျက်စားလာခဲ့တယ်ရောခံစားဖြစ်အောင်အများကြီးညှုပ်ပြီးတော့ခိုင်းစားနေတယ်ဟင်နွားချင်းဒီနွားကိုလက်တမွေးပြီးခိုင်းစားနေတယ်လို့ဟုတ်ကလားဟင်တို့စိတ်ကလည်းတို့အစွဲစိတ်ကလေးကလည်းတို့ခန္ဓာကိုလက်တမွေးပြီးခိုင်းစားနေတယ်ဟုတ်ကလားဗျဟင်ခိုင်းစားနေတယ်ဗျအဲ့တော့တို့ဒီနောက်ဆိုရင်တော့ဇီကုန်းမရှိတာပါပဲဇီကုန်းတော့တို့ဆောင်တဲ့ကြီးတွေရှိနေနော်ဟင်စပယ်ကြီးတွေရှိရင်တိုင်းတို့ဇီကုန်းတော့ပြောလို့မရပါဘူးတို့အောက်ပြည်နဲ့ပြောမှရမှာပါအောက်ပြည်ကကျုံတတ်တာပြောတာလေဟင်ကျလာနေပဲတို့ရောက်ခဲ့ဘူးတဲ့နေရာတွေလေရန်ကုန်နယ်ပဲတို့စပယ်ကြီးရှိစပယ်ဆိုတာဆောင်တဲ့ဆိုတာတော်ဒုက္ခများတဲ့လုပ်ထင်တယ်ဟိုတို့ဖွင့်ပြီးကိုရီကြားတယ်အမောမွားတွေကြားတယ်အဲ့လိုနေရာမျိုးကိုစက်ပိုင်ကကိုယ်တိုင်ဝင်ရင်ပါမလားအဲ့ဝင်မှုရဟင်စက်ပိုင်ကြီးဆိုတဲ့ဂုံတူးထင်တယ်ပြီးတော့စက်ပိုင်ကဘုရားရတဲ့တာသမီဖြစ်တဲ့အတွက်သူတို့ကဟိုပါတော့တမ်းမှန်တမ်းပေါ်ကိုသူတို့ကျက်စားလာခဲ့တာဒီဟင်ဒီကနေ့မိပတ်လို့ရလို့ဒီစက်ကြီးကိုဟိုလက်ခံရယူထားပြီမယ်ဒီစက်ကြီးပေါ်ကိုသူဝင်ရင်မှုဟင်ဝင်ရင်မှုတို့စကားသားမျိုးတို့မော်ရနေကဥမြခြေရိုက်ကဥမြင့်သိမ်းပြောတယ်ကွသူ့သားလေးယောက်ရှိတယ်သားတစ်ယောက်ကိုနိုင်ငံခြားပို့တာအမေရိကန်ထိရောက်တယ်အဲ့ဒီအမေရိကန်ထိရောက်အောင်ကိုသူကဖယ်သိမ်းမှုထောင်းပြီးတော့ပို့တာဟုတ်မော်ရနေဥမြဟိုလေသားတို့ပါတို့လေတို့တော့ကိုသူသားအခုပြန်လာတော့ခမည်းကြီးအနံ့ဘာလို့တရှုပ်တယ်ဟင်သူတဲ့ယူနေမဟုတ်ဘူးနေတာတိုင်းစီးတွေကိုနန်းအောင်လုပ်တဲ့သူသားကဟာငါသားကငါအဲ့ဒီဖယ်သေးတယ်
အမေရိကန်ပို့ထားတာပါကွာပြောယူတာတော့မရဘူးဗျာဟင်တာပုံဝင်မြင့်နေတာတင်တယ်တတိတာဆိုတော့တာပုံဝင်မြင့်နေတာကိုယ်နဲ့စက်ပိုင်ကတို့ပါတော့မိဘကနေဆံသက်အပ်ထားလို့သူတို့စက်ကိုလက်ခံထားရတယ်တို့တော့သူ့စက်ပိုင်သားတစ်လျှောက်မှာကောင်းတဲ့နေရာတွေကိုကားရင်းနဲ့တို့ပါတော့လူကုန်တန်လောကမှာသူကျင်နေတဲ့ပုဂ္ဂိုလ်တယောက်ပို့ဘူးလားအဲ့ဒီပုဂ္ဂိုလ်တယောက်ကဒီနေ့စက်ထဲကိုဝင်မလာဟဲ့မဝင်ပါလို့မန်နေဂျာခန့်မန်နေဂျာခန့်မယ်သူယုံကြည်စိတ်ချသူတယောက်ကိုမန်နေဂျာမချမခန့်ဘူးလားမန်နေဂျာလည်းခန့်မယ်ပြီးတော့အဲ့ဒီမန်နေဂျာရဲ့လက်အောက်ခံစည်ဝမထားဘူးလားစည်လည်းထားမယ်ဟုတ်ကလားဗျပြီးတော့ဒီဆန်တဲ့ကြီးလေပတ်တယ်ဆိုရင်တော့နဝတိကြိတ်ကိုယ်ပိုင်ကြိတ်ဟိုတို့သဘာသေးတဲ့ကိုလီလေးထားရတယ်ဗျကိုတော်နဲ့ကကိုပိုင်တို့ကိုတော်နဲ့ဟိုတခြားသမားတွေဟိုတို့ဝဲလာတဲ့အားတွေမှများသွင်းဖို့ထင်တယ်တကယ်ကိုတော်နဲ့ကသမားတွေကိုတစ်ပတ်သက်ကိုပို့ကိုလီသွားရှိရတယ်သဘာသေးတယ်လေနဝတိတို့လည်းသူ့လဲကြတယ်သူစရင်တိုင်းလေအဲ့ဒါတော့ကိုလည်းတို့ကိုလီလေးထားရသေးတယ်အဲ့ဒီပေါ်ကြမှာဆံသက်ပိုင်နေတယ်အဲ့ဒီဆံသက်ပိုင်ကလည်းသူကိုယ်ထောင်ထားတဲ့ဆက်လားသူဝိပါရဲ့အမွေနဲ့ရထားတဲ့ဆက်လားအဲ့ဒီပါရဲ့အမွေနဲ့ရထားတဲ့ဆက်ဗျာဟုတ်ကလားအဲ့လိုမျိုးတော့မန်နေဂျာကဒီစက်ယုံကြီးကိုဦးစီးဝင်ရောက်လုပ်တာဒီစက်ယုံကြီးတွတ်တက်စေခြင်းနဲ့စေတနာကြောင့်လားသူ့ဝန်စာရေးကြောင့်လားဟုတ်ကလားဖြစ်နိုင်မှာမလားဆံတဲ့ကြီးဒီကမဟုတ်ဘူးလားသူရဲ့ဝန်စာလေသူရဲ့မိသားစုသူတယောက်ဝန်စာလားသူတော့ပါမိသားစုတို့ဝန်စာတွေလာလို့ထားအဲ့တော့ဆံတဲ့မိကြီးတို့ဝန်စာချာမှာမဟုတ်ဘူးလားအဲ့တော့သူအောက်မှာဆိုရင်တော့ဘာတော့ပေါ်ဆံမွေးတို့မိတို့ဟုတ်ကလားပြီးတော့မစိမ့်တို့ဒီလိုရှိတာတင်နေအဲ့တော့ဝေပြန်ရှိတဲ့ကိုယ်နဲ့တခါတည်းတို့ပါတော့ပေါ်ဆံမွေးလာရောက်တယ်သူလည်းလီနဲ့မဝဲဘူးလားအဲ့ဝဲတယ်ဝဲမဲ့အဲ့မစိမ့်ရရင်တော့ဝဲမဲ့သူစပယ်နေရရင်တော့ဝဲမဲ့ဟိုမှာကိုတော်ကြီးငါလုံးနဲ့ထားတယ်စပါးငါမျိုးကိုအဲ့တော့တို့ဒီငကျွေးဝဲတဲ့မှာငကျွေးလဲခေစီကိုငကျွေးခေစီလေးကိုငစိမ့်တည်းရောရင်ငကျွေးခေစီဖြစ်သွားမှာတော့ဘူးကအဲ့တော့ဒီချီတဲ့နေရာမှာဆက်ပြီးလို့ဖြစ်ဘူးလားအဲ့တော့ငစိမ့်မိုးနဲ့ချီပြီးငကျွေးဘူးနဲ့ပိုင်ရှိတရားထုတ်ပြီးသူ့အိမ်ယူပါရမနေကြပါဗျာဟုတ်တယ်ဗျာဒီလိုဟိုသဘာဝကိုနာတာဟိုအကောင်သားတွေကိုအဆိုးတာနဲ့ထဲရောပြီးတော့သူမဝဲဘူးလားဒီအဲ့လိုဝဲပြီးတော့ဟိုတို့ပါတော့ဟိုသဘာဝကိုလေးကြတော့ဘယ်ဘူတော်နဲ့ဘယ်သဘာထဲဘယ်ဘူတော်နဲ့ဘယ်သဘာထဲဘယ်ဘူတော်နဲ့ဘယ်သဘာထဲနဲ့သူ့ကူတော်နဲ့သူ့ကူတော်နဲ့သူ့သဘာမျိုးသားတွေတဲမကိုင်းဘူးလားအဲ့ဒီထဲမှာတော့ခုနကမကျွေးတဲ့ဟိုတို့ဘာလို့ပေါ်ဆန်းမွေးတဲ့ဟိုမသိတည်းရောထဲတော့ဟုတ်ကဲ့အကောင်းကြီးတော့အတိမရောနိုင်ဘူးတော့ဟိုဘာလို့အဆိုးရတော့အကောင်းမရောဘူးတော့ရောရင်ဟုတ်ပုံပေါ်ပါမလားခင်ဗျာအဆိုးရကိုအကောင်းဖြစ်တော့ခင်ဗျာဟိုအဆိုးရကိုအကောင်းမရောဘူးလားရဟုတ်ကဲ့ဟုတ်ကလားဟိုပါလေအကောင်းကိုအဆိုးသေးနဲ့ရအောင်ဆိုတော့အဆိုးလေးကိုအကောင်းရောမလားဗျာဒါဖြင့်ဟိုအကောင်းနဲ့ကိုအဆိုးရောတာကအကောင်းသေးဘယ်နဲ့တော့ဟုတ်ပါမလားဟဲ့ဟိုအဆိုးလေးကိုအကောင်းဖြစ်စေကြလို့မဟုတ်ဘူးလားဟုတ်ကလားမန်နေဂျာလှည့်မနော်ချဲ့မနော်လှည့်မနော်တို့ဝိရနာကဟောဟဲ့ရွှေဘူးခမကြီးတွေရှိကအပြောလို့ဖြစ်ရှိကဟုတ်ဗျာ
ဘယ်လိုပြောတော့ဒီကြီးကပြောတော့ဒီနောက်ပါတယ်ဟုတ်ကလားဗျာအဲ့တော့ဟိုစီကြီးကကြတော့သူကိုယ်တိုင်ပါပြီနော်မန်နေဂျာကဒီကနေ့ဘာဘလောက်ဝယ်တယ်ဘာဘလောက်ဝယ်တယ်ဘာဘလောက်ဝယ်တယ်သူပြောတာမှားရတာတင်တယ်သူကိုယ်တိုင်ဖက်ကြည့်လို့လားကြည့်အဲ့တော့မန်နေဂျာကဒီကနေ့ဟောငကျွေးရဘလောက်ဝယ်တာဟုတ်လားပေါ်တန်းဝယ်ရဘလောက်ခမရဘလောက်မှားတယ်ဟုတ်ယူဘာကဘလောက်မန်နေဂျာပြောတာမှားရတာတင်တယ်သူကိုယ်တိုင်ဖက်ကြည့်သူကိုယ်တိုင်ထွက်မှာတာဟုတ်လို့လားဒါဟုတ်ဘူးအဲ့ဒီတို့ဘာလို့သိရဲ့ရုံးခန်းထဲမှာကျစာအုပ်ထဲကသိရင်းကတော့တကယ်စိတ်ပါမလားအရှိနေလေဘာဖြစ်လို့တော့များဟုတ်ကလားအခုလေမန်နေဂျာရဲ့ဟိုအလှည့်တိုင်းပဲသူလိုက်ပါရတာလေသူကိုယ်မှတ်တာဟုတ်လို့လားသူကိုယ်ကြည့်မှတ်တာမဟုတ်ဘူးမန်နေဂျာရဲ့အဲ့တိုင်းသူလျှောက်မှတ်တာအဲ့တော့မန်နေဂျာကဒါသွင်းလိုက်တော့ဒါလည်းသွင်းရတာမဟုတ်လားအဲ့တော့သူသွင်းတဲ့အတိုင်းခင်ဗျဘူတော်ထဲမှာဟုတ်ရှိမလားမရှိနိုင်ဘူးတကယ်ဝင်လာတာလေဘုံတို့အလုပ်သမားတွေကြတော့ဟောသူကဘာတိလို့ထုံးတာရှိသလားဟိုမန်နေဂျာတွေဘယ်လိုသွင်းလိုက်ဟိုဘယ်စီကအားတော့ဘယ်လိုသွင်းလိုက်ဒါနဲ့ပြီးတာမဟုတ်လားသူတို့ကတော့သူတို့ကူလီသမားကတော့သူတို့ကူလီကောင်းရဖို့ပဲရင်းကြည့်ဆုံးလေနေသားဖြစ်နေသားရဖို့ရင်းကြည့်ဆုံးမှမဟုတ်လားအဲ့လိုလုပ်တာမဟုတ်လားဟုတ်ကလားဗျအဲ့လိုလုပ်ရဒီညတခါရောင်းတရားကြည့်တော့ဟိုမန်နေဂျာပဲရောက်တာမဟုတ်လားဟုတ်ကလားအဲ့ဒါကြတော့တနေ့တော့ကြီးအကောင်းကိုအဆိုးလေးနဲ့ရောင်းပြီးတော့အဆိုးကိုအကောင်းကြီးနဲ့ကြားပြီးတော့ဟုတ်ကလားဟိုတို့ဘာလို့တတိယစီတေးရတော့ဒုံကြီးနဲ့တွင်းနေမှတင်နေအဆိုးတော့ဟုတ်ပဲဟုတ်ကြဟိုမမတို့ဟိုငကျွေးဆိုတော့ငကျွေးရောက်ပြီးတော့ငသိဘလောက်ရောင်းနေရတယ်လို့သူပြမှာပေါ့အဲ့တော့ငကျွေးသေးတဲ့သူကတော့အပြင်တော့ရောက်ပုံပါလေအဲ့တော့သူကငသိသေးနဲ့ဟိုတို့ပိုင်ချင်းစီကိုတွားပြီးတော့ဝင်သွင်းလို့ရှိရင်ငကျွေးသေးတော့သူမရလိုက်ဘူးလားမသိသေးတော့သူရမယ်မန်နေဂျာကဒီလိုလေရောင်းတဲ့နေရာကလည်းသူလှည့်ပါဦးမှာဝယ်တဲ့နေရာကလည်းလှည့်သွားတယ်ဗျာမန်နေဂျာလေရောင်းတဲ့နေရာတော့သူကစိတ်ကြီးကောင်းတာအောင်ကြောင်းလုပ်တာလားတာတယ်လို့ဟုတ်ပါမလားဘိုးရဲ့မမပြောသည်ဟုတ်ပါဘိုးတို့မလူကြရောအမအေးဟုတ်လားဗျာဘယ်လိုလဲလုံးလာလို့ကမောဟုတ်ကလားတော်တယ်လို့တော့တူတဲ့ကဟုတ်ကလားမန်နေဂျာနဲ့အောင်သူရောတင်ခေါ်ရပါမလားဘယ်လိုတကယ်ပဲယူမလားဗျာဟုတ်ခေါ်ရပါဦးအဲ့တော့မန်နေဂျာလည်းလက်မှာပဲအဲ့စကြီးကတော့သူပြောတာပဲမမနော်သူကတော့သူပြောတဲ့အတိုင်းမရှိတာလည်းရှောက်မှနေမှာသူ့တောင်းတဲ့ကြည့်ရင်ဝင်ဝရှိသလားသဘာဝရှိသလားသိရင်မရှိမှာပဲသိရင်မရှိမှာဝင်လို့ရှိဟာလို့ရှိသဘာဝရှိသူ့တောင်းသွားကြည့်သိရင်မရှိမှာအဖြူပေါ်မဲ့တင်ထားရရှိမှာဟုတ်လားဟိုတို့ဘာတော့ကိုဒီသမားတွေရောဟိုမန်နေဂျာခိုင်းနေဟာဒီတိုင်းဟိုဒီဘက်ကဟိုသဘာဝမျိုးဆိုရင်ပေါ့ဗျာဟိုပေါ်ကားမွေးလားတို့ကပဲနဲ့လားမီတုံးလားငပိန်းလားအခုဒီဘက်တော့ပါတယ်ခုဒီဘက်ထွက်နေတာရှိပါသေးတယ်ကိုမထလားတော့အပိုင်းမှာမထလားအဲ့ဒီ၅ခုရှိပြီမဲ့နောင်ဆိုင်မှုချိန်ထားတော့၅ခုရှိတာဟာလားသို့တော့အပေါ်လို့ပြောသူမန်နေဂျာခိုင်းတဲ့တိုင်ထည့်ရတာတင်တယ်အဲ့တို့ပေါ်ဆောင်မှုတွေလည်းမသိတပိထဲရရှိသူလေမသိမပြောလို့ဒီဟာထည့်လိုက်လို့ထည့်ရတာပဲမဟုတ်လားဟုတ်ကလား
အဲ့လိုလျှောက်ခဲ့နေရတာဟဲ့ဟင်အဲ့တော့ဝေတော့အမထာများများဗျစပယ်ကြီးကြတော့ငကျွင်းနဲ့ဟိုတို့ဘာလို့မီးတုံးကစပယ်ကြီးပြင်းနေမယ်ထင်တယ်ဟင်အမကအဲ့လိုမို့တို့ဘာလို့ဘာကအကောင်းနဲ့ဟိုတို့အဆိုးလို့တမဟုတ်အဲ့လိုလုပ်တာမှာဟဲ့အဲ့တော့ဒီကူလီသမားတွေရောတို့တိလို့ထဲတာလားမတိလို့ထဲတာလားဒါကူလီသမားထဲတဲ့ဟာတွေသူ့ပေါ့နဲ့သူကမှားလို့လားဟင်ခုချင်းခဏတော့တမယာပြီးကိုဆောင်းနေပြီးတော့တစ်ပါအောင်ပြပြီးတော့များတာတွင်တော့ခဏတွင်ယူတော့ပြီးကြားရုံလေးနဲ့တဲ့ရတာကဘုတော့ဟင်တယ်ဒီနေကြီးမြင်မိကြဘယ်လိုဒီတော့ဒီတော့တောင်းနေနော်ဒီပေါ်အစင်းဒီမှာပဲထူရဝါကြီးထုံးမှာကွာဆိုဒီငါကြီးပဲတယ်တော့အဲ့လိုကိုတော်ပေါ့မှန်ရလားဟုတ်လို့ကိုတော်မင်းလည်းချိုးတယ်ဟင်နော်ခဏတော့ကိုတော်နေပေါ့တော်လို့ပါလေလို့ဟင်အဖို့ဘူးပဲလို့ဟုတ်ကလားဗျဟင်ဘောဝါလေးမြေတာနဲ့မှုနေပြီတဲ့ခဏတော့ကိုတော်နေမမှန်ဘူးတော့ခဏတော့ကူလီလေးတဲ့မဟုတ်ဘူးထင်တယ်ဟိတို့ကတယ်လို့ဘူးဟင်မြင်းသားနဲ့ချိုးနေပြီခင်ဗျားတို့မြင်းသားနဲ့ချိုးနေပြီတန်တယ်ဆိုမြင်းသားနဲ့ချင်းနေပြီထို့လို့နော်ဖိုးလို့ကိုတော့တဲ့ဖိုးလို့ကိုလီလေးတဲ့မဟုတ်ဘူးနော်ဖို့စပတ်ကူလီကပြောရတာကိုကိုလီကိုလည်းပြောကြည့်ကြအောင်ဟင်တို့ကူလီကိုဟုတ်လို့လားသင်္ခါရရရောကျောင်းရတိုင်းမှုတွေလေမြင်းသားနဲ့ချိုးနေပြီစားတာနဲ့ချိုးနေပြီဟုတ်ကလားအော်ရှိတို့ပါတော့ဟိုပကံများထဲမှာထင်းရထည့်ထားမယ်ဒီထင်းရဘယ်လိုနေလို့ဆိုဘယ်လိုဖြစ်မလို့စားပြီးပဲဘယ်လိုလုပ်ချိုးတာမင်းသားနဲ့ချိုးတယ်အဲ့ဒါမင်းသားပြောတာခုထင်းရလို့ကြုံပြောထားတာဟောပဲလေတော့အတန်းရနာတဲ့ဝင်နာပြချိုးတာမဝင်ဘူးပြကဲတော့နေတော့ထင်းရဟိသွားတာတော့ချိုးပြီးနေပြီမှန်လားခင်ဗျားတို့ကူတော်ယောမန်နေဂျာလည်းအောင်ကူလီမဟုတ်ဘူးနော်တို့ကလည်းပြန်ကြည့်ဟုတ်တဲ့ရလားဟုတ်ကိုတော်ငါဘောက်တဲ့ထဲတယ်လားဟဲ့တို့တဲ့နှစ်ထဲတယ်ဘူးကြအဲ့လိုနဲ့တနည်းပြေလို့ရှင်းနာချင်းရင်အဲ့ဒီရှင်းနာဟာအမြတ်ထွက်မလာရှုံးပေါ်တာအရှုံးပေါ်တော့ဟိုသွားပြောမယ်ဟိုဒီနေ့တော့ဘယ်လိုလုပ်တာအရှုံးဘလောက်သွားမပြဘူးလားအဲ့တော့သက်တိုင်ကပဲနေတော့မန်နေဂျာယုံနေတော့မင်းဘာလို့ရှုံးရတယ်မေးတော့မေးမှာပဲအဲ့တော့ဘောနာကြီးပြင်ရတာကဘယ်လိုကြောင့်ဘယ်ဟာကြီးကပြင်ရတာပဲနေကြောင့်ဟုတ်လားဟိုဘာလို့သူတို့ကတော့ဟိုဘောနာလာဖြစ်တဲ့စီရာရှိလေမင်းအဲ့ဒါလေးကိုဟိုဘာပေးရတာဘယ်လောက်ကြောင့်လဲစရင်းကြီးရှောက်ထွေးမပြောဘူးလားဗျအဲ့တော့မန်နေဂျာယုံကြည်နေတဲ့စပိုင်ကဘယ်လိုတော့ဒီလိုရှိဘောတို့တော့အမေမိဘထားတဲ့ပွေရီကတော့တိုးမလာတဲ့အပြင်ပဲတော့ကျော်လာတယ်ဟုတ်ကလားဗျအဲ့တော့နောက်နေ့လေတော့ဒီတိုင်းပဲပဲတော့ပို့ဆုံးမပို့ဆိုတော့ကမန်နေဂျာကနေတော့ပြောမယ်ဒီလိုကြောင့်ရှုံးပါတယ်ဆိုတော့သူယုံပြီးရတာနဲ့ပဲတော့ယုံမှာရအဲ့တော့ဒီလိုနဲ့ဖြစ်လာလို့ချင်းမိဘတဲ့ကပါလာတဲ့အတွင်းပြည်ကလေးတွေကသူရှောင်းမှုချဖို့ပေါ်ဖို့နာမှုဖြစ်မလာဘူးလားဖြစ်လာတော့တဲ့စက်ပိုင်ကြီးကရွှေထွက်ပြီးရောင်းရတော့သူတို့ရှိဘူးလားအဲ့ဒါလည်းမန်နေဂျာပဲတိရောင်းခိုင်းမှာသူကလည်းရောင်းရပါမလားဒီပေါ်ရင်ရောအဲ့တော့မန်နေဂျာရောင်းခိုင်းတော့မန်နေဂျာကရာပေးတဲ့ပြီးခိုက်ပါမလားဖို့အဲ့ဒီရတဲ့ခါစားဦးမနော်ဘူးအဲ့လိုပါရော
ဆက်ပိုင်ကြီးအောင်ဘယ်ဆိုင်မှာရောက်လို့ရွှေရောင်းနေတည်းဆိုတော့ဆက်ပိုင်ဆိုတဲ့ဂုံတိတ်ခါရှိသေးတာဗျာအဲ့တော့သူရှက်တော့ပဲတော့သူ့ရဲ့ယုံကြည်တဲ့မန်နေဂျာပဲအားမှာဒီလိုတော့နောက်နေကောကိုနောက်နေကောဒီတိုင်းကောဒီလိုတော့ဟိုအပြင်ကပြည်ပြီးတာတိုးမလာတဲ့အပြင်အတွင်းကမိဘထားတဲ့လက်ကုပ်တဲ့ရင်းလေးတွေဟောပြေးရောလာတယ်ဒီတိုင်းသူပဲတော့ဒီဝါရီခါရတော့မယ်အဲ့တော့ဒီဝါရီခါမခံရင်ဆက်ပိုက်ပါတော့ဘူးကိုယ်လည်းဝင်မယ်သဘာဝရောမန်နေဂျာတော့သူမပါဘူးလားဟုတ်ကလားဒီတို့ဘာလို့ဟိုစည်ကမ်းမှာဟောသူကိုယ်တည်နေကိုမသိရဘူးလားဟုတ်ကလားဒီပြီးတော့ဘာလို့ကူလီတို့ဘာလို့စပယ်ကြီးဟိုဘူလောင်တွေကိုတွားသွင်းနေရအောင်ကြာရင်နော်အဲ့တော့ဆက်ပိုင်ငါတို့ဘာလို့ဆက်ကမနဲ့ကို၄နာရီကိုစတယ်ပါမယ်ဆက်ပိုင်ငါပဲချင်းကားထားပြင်ရမှာလို့ဟုတ်ပါမလားဟုတ်တို့နိုင်တော့ထားရလားဘုမတို့ဆက်ပိုင်နေတော့ဝင်ရကောင်းတယ်ဘုမလာဘူးဘာဖြစ်လို့တော့ဘူးတော့ကောင်းတော့မဒီတော့ရှုံးပေါ်မှာဆိုလို့များဟိုအတော့မားရဘယ်လိုလုပ်လို့ကိုကအယူထားတာလို့တုံးခေါ်လို့လည်းဟိုဘက်ဖူးတာတို့တော်ပြီးဖူးရတော့တုံးခေါ်လို့တာလည်းစပိုင်ကြီးဟိုလည်းရနေလို့ထမတုံးခေါ်လို့တော့ဟိုဘာလို့ရနေလို့လဲတော်တော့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 ကြရတယ်ဟင်ဘယ်လိုတော့ကြတော့စပိုက်တော့တော့ကြဘူးတော့ဟုတ်ကလားဟင်တခါလဲတို့ဟိုစပိုက်ရလို့ခုနလိုက်ထုံးမှထားမယ်လို့ရရမလားမရဘူးဟိုကဆက်စားကြရတာစပိုက်လို့ပြောနေပြန်လို့ရမှာလားဝါတဲ့ဘီဒီသာတော့စပိုင်ကိုလည်းဝင်လာရင်ပဲနေတော့ဒီလိုဆိုရင်မအေးမငေါမဖြစ်နိုင်ဘူးအရှိတိုင်းမပေါ်နိုင်ဘူးလားအဲ့ဒီတိုင်းပဲဒုက္ခနာငါးပါးရဲ့ခန္ဓာကြီးရောရုပ်ခန္ဓာကြီးရောစပယ်စိတ်နဲ့လုံးတူရအဲ့လုံးတူလေဟုတ်ဗျာဝေဒနာတော့တို့လက်မယ်မြေတာပညာလည်းမကြည့်တာအကြည့်လို့မှတ်မှာပဲသင်္ခါရတော့ဒီကူလေသူကတော့ကြောင်းညာတိုက်ပြီးဖို့ပဲဒီကုနာကဆွဲသိကြည့်တဲ့စက်ပိုင်နေတယ်ဆွဲသိကြည့်တဲ့စက်ပိုင်ကလည်းဒါကောင်းတယ်သူသင်္ခါရတော့အဲ့ဒါဆက်ကြူတာမှာပဲဒါမကောင်းဘူးဆိုနောက်ဆုံးပြီးရုံးမယ်သင်္ခါရရဲ့တရားတော့ဒါပဲဒီနေ့အဲ့တော့ဆက်ကြည့်လို့ပဲအဲ့လိုပဲစက်ပိုင်ကြီးမြင်ခံပြီးတော့မဝင်ရင်တော့မန်နေဂျာနဲ့လွှဲထားလိုက်တာအတွင်းပြည်စီလည်းကုန်တော့ဟုတ်ဗျာဆံကြီးရတဲ့တစ်နေ့ထပ်ပြီးတော့ထပ်ဖို့ဟိုအများကြီးရမလားတော့မပြုတ်ပြနိုင်ဘူးလေအဲ့တော့မိုးရလည်းလမ်းထီရငါတော့ကွာတန်းရလည်းပြည့်လားဟုတ်ပြီငါကြီးကြောက်ပုံကဟောအန်ချော်ပြီဝါနိုင်ပြီလားကောင်းကြည့်ဝါနိုင်ပြီလားဘာကြိုးရတဲ့ဖွာလမ်းကြီးဝါလာတပတ်ကိုတပတ်လေရမယ်ဟိုနှစ်ပတ်မှတပတ်တော့ပေါင်းလေနေလို့ထင်တယ်ဘာကြိုးရတဲ့ကောင်းမှကောင်းတော့ပဲလေတရားနေလေဘယ်လိုပြုတ်ကုန်ပြီတန်းဒီလိုပြက်ကုန်ပြီတို့ဖူးတို့ဟောခေါင်းလို့ကသပင်ကဟောအရေးပြားကဟောထေရနဲ့တူတဲ့ရေးပြားတွေကဟောဟုတ်ကဲ့ပန်ချက်တရားကိုပြုတ်ပြီးတဲ့အကျိုးတွေကဟောအဆက်တွေဟောအချောက်ပူရီတွေလည်းချောက်တယ်ဟုတ်ပြအခုတော့ဟောဖို့
မကြည့်တော့ကဘယ်လိုမောနေလို့ဘူးတဲ့ဘယ်လိုကြည့်တော့မရှိဘူးလားဘုရားဘယ်ဘယ်လိုမြာဟင်လဲလာရတာကဲဘုရားဘယ်လောက်များရတော့တို့အတွက်ရှင်းလားဟင်အတိတ်ကလူဘဝကိုပြစ်ချလိုက်တဲ့ကံလေးခါရရဟောတို့လူဘဝမှာအမြဲရဘူးလားလောက်တာမဟုတ်ဘူးလားလူဘဝပြီးရောင်းဝယ်လုပ်တဲ့နေရာတွေနဲ့ဒီနေရာကနေပြီးတော့တီးတဲ့တီဆင်းရဲတဲ့လူသားတွေဖြစ်နေတယ်တီးတဲ့ဆင်းရဲတဲ့နတ်ဘဝတွေဖြစ်နေတယ်ပြမဘဝတွေဖြစ်နေတယ်အရိယဘဝတွေဖြစ်နေတယ်အဲဒီနေရာကပဲဟင်အရှုံးပေါ်ရင်တော့ဘာမဲအောင်ဘူးဟင်ကြည့်တာဖြစ်မလားတူရခဲ့ဖြစ်မလားဒီဆံဖြစ်မလားတီးတဲ့ရှုံးပေါ်ရင်ငရဲထင်တယ်ဟုတ်ကလားဒီနေရာကတော့ရောင်းဝယ်လုပ်ရမယ်နေရာအရှုံးမြတ်ဒီနေရာကသိလူဘဝကနေတို့သိစေရမှာဗျာဟင်အခုဒီတိုင်းဆိုရင်တော့ဖိုးတို့90နှစ်တည်းမှာတော့အမိုးကလည်းလက်ထေရငါလည်းကွာတန်ချက်ကလည်းပြုတ်ဟုတ်ကလားဗျာဒီဘူးဒီဘိန်းကလည်းချောင်းကောက်ကနေတယ်ဟုတ်အကျိုးရအောင်ဘူးဒီကျိုးရအောင်ရောဟုတ်လားဟင်ငါကျင်းကြောက်ပုံစကားလည်းမကောင်းတော့ဟင်အတိတ်ကကြည့်ရတော့ဂုံဟင်ဒီအာယုံငါးပါးတော့လိုက်ပြရတာတင်တယ်ဟင်ဟုတ်ကဲ့ဂျုံမန်းပြီးတာနဲ့ဒါကိတ်ဆိုလေတို့ဂျုံရတာတင်တယ်ဒီကပေါ်မုံဆိုတော့ဟောပေါ့စီဆိုတော့ဟောမုံကျိုးဆိုတော့ဟောဟုတ်ဗျာအဲ့ဒါကနန်းကြတဲ့လာအောင်မှာဟာပလာတာတဲ့လာအောင်မှာဟာချပါတီတဲ့လာအောင်မှာဘုရားကလည်းအဲ့ဂျုံကြီးရဲ့တင်အဲ့လိုလိမ်သွင်းခါရတာခဏတော့ကိုယ်တော်နေဟုတ်ဗျာဟင်အဲ့လိမ်သွင်းခါနေရတာကဲကျိုးတို့စီမမနဲ့အတွက်ကိုရှုံးနေကြပြီဒီတိုင်းပဲဆက်ပြီးသွားမလားဒီဝါဒီခါရအောင်မယ်ခဏတော့ဟင်ဒီလိုလို့တုံးခေါ်ရင်ထားအောင်တုံးခေါ်လို့တာဟုတ်ကဲ့ဘောဟင်ဘာလို့ဒီကနေ့မှာတော့ဒီမောင်တို့တွေလာပြီးတော့နေမှာပါဟိုကြတော့ရေးနေမှာပါဟင်အဲ့တော့ဆံတဲ့ဝင်နေဆိုရင်တော့ဒုက္ခတော့ရောက်မှာပဲဟုတ်ကဲ့လားဟင်ဟိုမိဖို့ပြနေလားအဲ့ဒါတွေလည်းကြုံမှာပဲဟင်ဘာလို့နာကြရင်တော့မိတဲ့ပုံမှာပဲဟုတ်ကဲ့လားအင်းတို့ဘာလို့သဘက်ကိုဖွင့်ဖို့ကြားရကြရမလဲအဲ့ဒီဒုက္ခတွေခံရမှာပဲဆံတဲ့ဝင်ကြည့်ရင်ကတော့ဟင်အဲ့တော့တတိသားလို့တော့တတိသားရောင်နေငါတော့ခဏတော့ဒီတဲ့ရှုံးမှာဟင်မန်နေဂျာလွှဲထားတော့ခဏတော့ရှုံးမှာပဲမန်နေဂျာခဏတော့လုပ်ပြီးတယ်မတင်တော့သူ့ပဲလုပ်သွားမှာဟင်ပြောတော့တော့စပိုင်ကြီးပြောမှာဟင်ဟုတ်ကဲ့ဟင်ကြားရကြီးသူပဲယူတော့မှာတင်တယ်ဟင်ကဲဟိုတို့ဘာလို့အာယုလေးတစ်ခုကိုစိတ်ကညှုပ်ပေးလိုက်ပြီးမျက်စိရောက်လာပြီခံစားတာသူပြသူခံစားပြီးတော့ပြီးသွားတာလေဟုတ်ကဲ့ဟင်ကိုမသားသူဟောသူတောင်းရမှသားပြီးပြီးရတယ်လေကျောင်းရတိုက်တာဟောသူတောင်းရကျောင်းရတိုက်ပြီးပြီးသွားပြီဟင်ဟုတ်ကဲ့ဟင်အကောင်သူဆွဲကြနေတာတို့မှတင်တယ်တို့တော့ပါရလိုက်တော့ဟင်ပါရလိုက်တော့ပါရအောင်ဟင်အမလက်ဖက်စာကပြေအလုံးချင်းအပြေပြလက်ဖက်စာအလုံးကောင်းပြပြောအဟုတ်မှတော့သားရတယ်အဲ့ဒါခံစားပြကြောတူရမဟုတ်လားအဲ့လက်ဖက်ဟိုဖန်ပုံလေးတွေကောင်းပုံလေးတွေကိုမှတ်သားတာတော့သူ့တောင်းရမှာသွားပါတော့မှာလေလက်တို့ဘာလို့သူ့ဆရာတော့သူ့ကြောင်းကြတိုင်းသူ့ဟာသူ့ကြောင်းကြတိုင်းသွားမှာဗျာဒီကောင်းဆိုတဲ့သွေးပြီးဝิญဉ်လာတဲ့သူ့ဟာသူပဲပြီးသွားမှာဗျာညနေလူဒီပြည့်ဒီအောင်လို့ဘိုက်နာတော့ဘယ်သူခါမလို့ခဏတို့ခါမှာခဏရုံနဲ့ပါပဲပြန်ခါသူကတော့သူတောင်းရှိတာတော့ခံစားတော့သူကိစ္စပြီးသွားတာကောင်းရရှိဒုက္ခမှာဗျဟင်ဝေဒနာဝန်ခံမှာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ရှုံးပေါ်တရားရှိတို့ပဲရှုံးပေါ်မယ်ဟ
အဲ့တော့မန်နေဂျာကိုလည်းခင်ဗျားတို့မယုံကြပါနဲ့ဟင်ဟုတ်ကလားဗျဟင်မန်နေဂျာကိုယုံရင်သေးလားမန်နေဂျာလည်းခင်ဗျားလည်းဝတ်ထားမလားစရင်ကိုသူမှတ်တာကိုအမှန်ပဲလို့ခါဒီတိုင်းနဲ့သူစရင်ကိုပဲလက်ခံတော့မလားတော့ဘာလို့တော့လားဟင်သူတို့ဟိုကြောင်းရတိုင်းဘူးလေသူတို့ကြောင်းရတိုင်းဘူးကအမှန်နဲ့ကြောင်းရတိုင်းတယ်ဆိုဒီတိုင်းမဲ့ခင်ဗျားလက်ခံမလားသင်တို့အဆွဲဒီကဒါကောင်းဒါဆိုတော့သူပြောတယ်တို့ကလက်ခံမလားဟုတ်ကလားတို့ဘာလို့သိရင်တို့ကြီးကငွေကြရတဲ့တော့ဒီစစ်စစ်တာကဘယ်လောက်ရှိကြလို့သူတဲ့ရုံသူစစ်တာကိုယ်တဲ့ရုံကိုစစ်တာကိုယ်တဲ့ရုံဝိုင်းမသိဘူးချင်းမနေတဲ့အိုးသူတဲ့ရုံမှာကျွေးတော့သူစစ်လို့ပြီးမှမဟုတ်ဘူးဟုတ်သူတဲ့ရုံနဲ့သူကြွေးကြည့်နေတာပဲသူကလည်းနေရာမှာဘူးအခုတဲ့ရုံဝိုင်းစစ်လိပဲထင်လို့လားဟုတ်ပြီသက်ဖိုင်သူတဲ့ရုံသူစစ်နေကြပါသူတဲ့ရုံကိုစစ်နေရမှာအဲ့တော့အဖိုး90မိနစ်ကဟိုလေထားတဲ့လေနဲ့မူကြီးပြရမှာလေနောက်တော့အတိတ်ကတော့ထားဖို့ဗျအခုပါဘူးအဲ့ဒါရင်တရင်သိနေရတာနဲ့ဒီလိုအောင်စင်းကိုသိနေရတာနဲ့ဘူးအောင်စင်းကိုသိနေရတာနဲ့ဘယ်နဲ့တော့အတိတ်ကထားတင်နေမထင်ဘူးတော့ဟုတ်ကဲ့လားဒီမှာမလာဘူးဘာလို့ဟုတ်ကဲ့ဟုတ်ကဲ့လားဘယ်လိုကိုယ်ကနေလို့လို့ကြည့်တယ်အကြည့်ဘူးဘယ်လိုမရှိနေတော့ဘူးလားတူပါတော့ဂျပန်မှာကိုရောက်နေကျင်းတန်းဝင်ရတာသူတို့ခေါ်တော့စိုးကြီးပေါ်ဗျာအဲ့ဒါကိုသူကနေအချိန်တိုင်းနဲ့သမင်းသားပွဲယူမှာသွားပြီးတော့ပကံသေးတောင်လို့ရတာကိုဘာလို့တနာရီကို1000ရှိရတာသူရအဲ့တော့သူ့အရင်လူတွေကထားဖြစ်ကြတာငါကလည်းတိုက်တလုံးရှိတယ်ဒီအောက်ကတိုက်လူတလုံးစားအောင်ရှိတယ်စာပြီးတော့ပကံနေမစီးပဲနဲ့ထားအဲ့ဒီတရားတွေကိုသူ့အချိန်ပိုင်းကိုထိုးထည့်လာကြတာပေါ့အဲ့တော့သူကြီးကအဲ့ဒါကိုဖြည့်ရှင်းလိုက်တဲ့တခါတည်းပန်တုံးနဲ့ပုံချပြတာပဲဘယ်တော့လုပ်ခဲ့ကြအဲ့နာကြလို့